Hello အားလုံးပဲမင်္ဂလာပါဖူဗမန်ချန်ကနေကြိုဆိုပါရစေဆိုတော့ကျွန်တော်ဒီဗီဒီယိုလေးမှာဆိုလို့ရှိရင်တော့ Champions League ပေါ့နော်ဘာစီလိုနာလီဗာပူးစင်နဲ့ Atletico Madrid တို့ယင်ဆိုင်ရမယ့်ပွဲစဉ်တွေအကြောင်းလေးတွေကိုကျွန်တော်ပြောသွားရအောင်ပါထုံးတန်နိုင်မဲ့ဘာစီလိုနာတို့လီဗာပူးစင်တို့ Atletico Madrid တို့ Round of 16ကိုကျွန်တော်တက်နိုင်မလားဗောဗျာ Round of 16ကိုဘယ်လိုတက်နိုင်မလဲကျွန်တော်ဒါ 1-8 ဝင်ပြီးတော့ကျွန်တော်တက်မလား 9-24 လေးဝင်ပြီးတော့ Playoff ကံပြီးတော့ပဲကျွန်တော်တက်ရမလားဗောဆိုတော့ဒါလေးတွေကိုကျွန်တော်တို့ဒါကြည့်ကြည့်အောင်ပါဆိုတော့ဘာစီလိုနာရဲ့ပွဲတွေကိုကျွန်တော်အရင်ဆုံးကြည့်ကြအောင်။ရှိမှာတော့ဗီဒီယိုဒီနှစ်ခုကျွန်တော်လုတ်ထားတယ်ပေါ့နော်။သုံးခုလောက်ကျွန်တော်လုတ်ထားတယ်။ဒါပေမဲ့ကျွန်တော်တို့ဒါဒေါ့မွန်တို့လိုက်ပ်ဇစ်တို့ပွဲတွေတော့ကျွန်တော်မပြောတော့ဘူးဗျာနော်။ဆိုတော့ဘာစီလိုနာဟာသူတို့ရဲ့ကျွန်တော်ဒါတွေ့သည်မအချိန်ဒီတိုင်းမှာတော်တော်လေးကိုဒုက္ခပေးတဲ့အတင်းကိုသူတို့အိမ်ဝင်းမှာစကန်ရပါမယ်။ဒါဟာကျွန်တော်တို့အနေနဲ့ဘိုင်ယန်မြူးနစ်ကိုအိမ်ဝင်းမှာလက်ခံကစားရတာပဲ။ဘာစီလိုနာဟာဘိုင်ယန်မြူးနစ်ကိုအိမ်ဝင်းမှာလက်ခံကစားရပါမယ်။ဒါဟာဘယ်လို့မှမလွယ်တဲ့အနေထားပါ။ဘာစီဟာကျွန်တော်တို့ဒီအာကူရမယ်လို့ထင်ထားတဲ့ဒီကွင်းလင်ကစားမလေးလေသူတို့ ACL injury ကြောင့်သူတို့လက်လွတ်ထားရတယ်။ဆိုတော့ဒန်နီအော်လိုမိုတို့ကျွန်တော်ဒါကစားနေတယ်ဆိုပေမဲ့လို့ဒီကစားမက injury တွေမကြာခဏရတတ်တဲ့နေရာမှာကျွန်တော်တို့ပါတယ်ဆိုတော့ဒီကစားမ injury မရဖို့ကျွန်တော်ဒါ Bayern Munich ရဲ့ sorry Barcelona ရဲ့ဘက်ကကျွန်တော်တို့ကြည်မရမယ်။နော်လမန်ရမယ်တို့တော်တော်တောက်ကောင်းတဲ့ performance တွေသူတို့ပြနေတယ်ကွင်းလင်မှာ Patri က Patri လို performance မျိုးကျွန်တော်ပြန်ပြီးတော့ကျွန်တော်မြင်ရပြီ။ဆိုတော့ဘာစီမှာသူတို့လူငယ်ဒီကံကအမားတွေလုံနေတာเนาะကျွန်တော်တို့လုံလောက်တဲ့ကောင်းမွန်မှုမရှိတာလီယိုနော့စကီကတွင်းကိုရီနဲ့ပတ်သက်ပြီးတော့အရင်လိုစိတ်ချမှုရှိသေးပါမလားဒါတွေကဘာစီတွေစိတ်ပူစရာတွေပဲဒါမှမဟုတ်ပေါ့เนาะနီးပြားကဒီဘိုင်ယန်မြူးနစ်ကိုနီးပြားခဲ့မှုတဲ့ဟန်စီဖလစ်ဖြစ်တယ်ဗောဗျာဆိုတော့ဟန်စီဖလစ်ဖြစ်တဲ့နေထားမှာကွန်ပဏီကိုသူအလွန်ယူတော့အနိုင်ယူနိုင်မလားဗောဘိုင်ယန်မားကလည်းညီကလို့တည်တဲ့အတိုင်းပဲဂျာဝပယ်လီညာကိုကွင်းလင်မှာအဖြစ်ထားတယ်ပြီးတော့ဂျမူစီယာလာတို့ကျွန်တော်ရှိနေလို့ကနာဘရီတို့ဒဏ်ရာပြဿနာပြန်ကောင်းလာပြီးအိုလီစီကိုကျွန်တော်တို့ဒါဝယ်ထားတယ်ဆိုတော့ Harry Kane လည်းကျွန်တော်ရှိနေသေးတယ်။နောက်တန်းက delete ကိုရောင်းထားတယ်ဆိုပေမဲ့လို့သူတို့မှချုပ်ကစားမှတွေကြံနေသေးတယ်။ဆိုတော့ Bayern Munich ဟာ Barcelona ရဲ့ queen ကိုလာကစားတဲ့အခါမှာ Barcelona တွေ့တော့တော်တော်ကို challenging ဖြစ်မဲ့အနေထားမျိုးပါ။အိမ်ဝင်းဖြစ်တဲ့အတွက်သူတို့တွေမဖြစ်မနေ Bayern ကိုတော့ဒုက္ခပေးနေမှုသူတို့ကြိုးပမ်းမှာ။ဒါပေမဲ့လည်းလို့ပေါ့ Bayern Munich ကိုသူတို့အနိုင်မယူနိုင်လို့ Barcelona တွေ့မဲ့ပြိုင်ဘက်တွေထဲမှာအမှတ်မယူနိုင်တော့မဲ့သူတွေမပါပါဘူး။ဆိုတော့ဒါကြောင့် Bayern ကိုရှုံးနေခဲ့တယ်ဆိုလို့ရှိရင်တော့မှကျန်တဲ့ပွဲစဉ်တွေကဘာစီတွေအမှတ်ယူဖို့အတွက်ချမ်းရှိတယ်လို့ကျွန်တော်ထင်တယ်။ဆိုတော့ဘာစီလိုနာဟာအိမ်ဝင်းမှာဘိုင်ယန်မြူးနစ်ကိုခက်ခက်ခဲခဲကြီးကိုသူတို့ကစားရအောင်မှာပါ။အချိန်ကြီးမကောင်းရင်တမတ်မှန်တော့မှာသူတို့ရကြမှာရမှာ။ဆိုတော့ဘိုင်ယန်မြူးနစ်ကိုအိမ်ဝင်းမှာလက်ခံကစားပြီးပြီဆိုတာနဲ့ဘာစီကဒေါ့မွန်ကိုအဝေးဝင်းသွားကစားရမယ်။ဒါဟာဘလို့မှမလွယ်ပါဘူး။ဘာကြောင့်လဲဆိုတော့ဒီနှစ်သင်းစလုံးကဂျာမန်သင်းတွေနဲ့သူတို့တွေ့တာ။တခုရှိတာကဒေါ့မွန်ကတော့သူတို့ရဲ့ဘယ်လိုပြောမလဲဒီကစားမကောင်းနေအများကြီးလေသူတို့ရှိတော့တဲ့နေထားတွေမှာကျွန်တော်မပါဘူးပြီသူတို့အတင်းလိုက်လေတာသူတို့ကောင်းနေတာเนาะအတင်းလိုက်လေတာသူတို့ကောင်းနေတာဆိုတော့ဒေါ့မွန်နဲ့ပတ်သက်ပြီးတော့လက်ရှိပုံမှန်ခြေသွန်းသူတို့ပုံမှန်ပြသနေတဲ့ခြေသွန်းတဲ့ပိုတယ်လို့ကျွန်တော်မထင်ဘူးဒေါ့မွန်ကဆိုတော့ဘိုင်ဘာစီနီနဲ့အဝေးကွင်းသွားကစားလို့ဒါသူတို့ရဲ့ပြဿနာတက်နိုင်တာကျွန်တော်ဂျာမန်နဲ့တင်းဟာသူတို့ရဲ့အများကြီးဒုက္ခပေးလိမ့်မယ်လို့ကျွန်တော်ထင်တယ်ဆိုတော့အက်တလန်တာကိုတော့ဒါအိမ်ဝင်းမှာလက်ခံကစားရမယ်ပြီးခဲ့တဲ့ရာသီကကျွန်တော်ယူရိုပါလိချန်ပီယံဖြစ်ထားတယ်ဆိုတော့ဘာစီအတွက်လည်းဒါအိုက်တလန်တာနဲ့တွေ့တဲ့အခါမှာမလွယ်ပါဘူး။ဒါပေမဲ့လို့သူတို့အိမ်ဝင်းပြစ်တယ်ဆိုတော့သူတို့ဒီနေနဲ့ဘိုင်ယန်မြူးနစ်ကိုအိမ်ဝင်းမှာဒုက္ခပေးနိုင်ရင်အိုက်တလန်တာကိုလည်းသူတို့ပေးနိုင်အောင်သူတို့လုပ်ရမှာ။ဆိုတော့ဒီ၃ပွဲကပဲအခက်ခဲဆုံးမှာဘာစီတွက်ကနော်။အဲ့ဒီအခက်ခဲပါတယ်ဆိုတဲ့၃ပွဲမှာတောင်မှ၂ပွဲကအိမ်ဝင်းမှာလက်ခံကစားရမယ်ဆိုတော့သူတို့မဆိုးဘူးလို့ကျွန်တော်ပြောလို့ရတယ်။ဆိုတော့ဘီမီကာကိုလည်းဘီမီကာကလည်းသူတို့ကိုဒါဒါဝင်နူးနက်စ်တို့ရှိတော့ကဒုက္ခတွေပေးဘူးတဲ့တယ်မှာကျွန်တော်ပါတယ်။ယန်ပွိုင်းစ်ကတော့သူတို့နိုင်တင်တယ်။စဗာရာကိုလည်းသူတို့နိုင်တင်တယ်။နော်ပြင်တဲ့ကလပ်ပြတဲ့ဒါဘရက်စ်ကိုလည်းသူတို့နိုင်တင်တယ်။မိုနာကိုကိုလည်းသူတို့ဒီနိုင်တင်တယ်။ဆိုတော့ဘိုင်ယန်ဟာသူတို့တွေအနေနဲ့ပေါ့နော်ဒီ၃သင်းဒုက္ခသူတို့ကိုပြီးနိုင်နေဆိုလို့ကျွန်တော်မှာ channel ပွဲစဉ်တွေနိုင်ပြီးတော့နောက်ဆင့်ကိုတက်ဖို့အတွက်တော့အချိန်ကြီးကောင်းတဲ့နေရာမှာပါတယ်လို့ကျွန်တော်ယူဆတယ်။ဆိုတော့ဘာစီလိုနာအနေနဲ့အိမ်ဝင်းမှာဘိုင်ယန်အဝေးဝင်းမှာဒေါ့မွန်နဲ့အိမ်ဝင်းမှာအက်တလန်တာဒီ၃သင်းကပဲသူတို့ကိုကောင်းကောင်းကြီးဒုက္ခပေးလိမ့်မယ်လို့ကျွန်တော်ထင်တယ်။နောက်တစ်သင်းကကျွန်တော်တို့ဒါဒီဘယ်လိုပြောမလဲနောက်တစ်သင်းကလီဗာပူးစင်ရဲ့အသင်းတွေကိုကျွန်တော်ကြည့်အောင်လီဗာပူးစင်ကတော့အိမ်ဝင်းမှာဒီအင်တာမီလန်ကိုသူတို့လက်ခံကစားရမယ်ဆိုတော့အင်တာမီလန်ကိုအိမ်ဝင်းလက်ခံကစားတဲ့နေရာမှာတော်တော်ကြီးရောမလွယ်တော့ဘူးဗျာဒီလားဘာကြောင့်လဲဆိုတော့ပြဿနာအပြားအင်တာမီလန်နဲ့ပတ်သက်လို့လည်းကျွန်တော်ကမယုံရဘူးအင်တာမီလန်က knock out stage တွေမှာဆိုလို့ရှိရင်ပို့ပြီးတော့ကျွန်တော်တို့စိုးတယ်မယုံရတာဆိုတော့လီဗာပူးစင်ကကျွန်တော်တို့ဒါ Champions League တွေသူတို့စပြီးတော့ကစားရပြီအဲပြည်တွင်းပွဲစဉ်တွေမှာလည်းကျွန်တော်ကြည့်လိုက်ရင်နောက်ကျဂူရီနဲ့တော့နိုင်နေတာပဲခြေသွန်းကလည်းကောင်းတာပဲဒါပေမဲ့အဲ့ဒီနောက်ကျဂူရီဆိုတာက Champions League မှာမင်းဖြစ်ပါမလားလွယ်ပါမလားနောက်ကျဂူရီနဲ့နိုင်နေဆိုကြတဲ့ကကျွန်တော်တို့ကမိနစ်လုံလောက်တဲ့မိနစ်90အတောအတွင်းမှာဆိုလို့ရှင်သူတို့ဒီရတဲ့အခွင့်အရေးတွေကိုအသုံးမချနိုင်တာတော့ဘာလို့ပဲကျွန်တော်ဖြစ်မှာပဲဒါပေမဲ့လို့လီဗာပူးစင်ဟာလီဗာပူးစင်ဖြစ်နေစေပဲပေါ့နော်ဘယ်ကစားမကောင်းမှန်သူတို့အများကြီးလက်လွတ်မထရဘူးနီးပြကလည်းဒီနီးပြပဲဆိုတော့ကျွန်တော်ကြည့်ရင်
လီဗာကူဇင်ဟာပြီးခဲ့တဲ့ရာသီကလီဗာကူဇင်ဖြစ်မြင်နေရတော့မယ်ဆိုတော့အင်တာမီလန်ကိုလည်းသူတို့ကအိမ်ရှင်ဖြစ်တဲ့အတွက်ကောင်းကောင်းကြီးဒုက္ခပေးမိတယ်မှာပါမယ်လို့ကျွန်တော်ထင်တယ်နောက်တစ်ခုကအင်တာမီလန်ကိုအိမ်ဝင်းမှာလက်ခံကစားပြီးပြီဆိုတာနဲ့လီဗာကူဇင်ဒီလီဗာပူးတင်းရဲ့အကွင်းကိုသူတို့သွားကစားရမယ်အဝေးကွင်းဇာဗီအလွန်ဆိုအတွက်လီဗာဒီလီဗာလည်းအန်ဖီကိုပြန်မဲ့အခွင့်အရေးပေါ့ဗျာဆိုတော့ဒီပြီးခဲ့တဲ့ဒီနီးပြပြတဲ့အန်နီစလော့ကိုမခန့်ခင်တော့ငါဆိုလို့ရှိနေပဲဂျာဗီလွန်ဆိုကိုကျွန်တော်တို့ကလီဗာပူးတင်းရဲ့နီးပြခန့်ဖို့အတွက်တရင်နေတဲ့ကြောင့်ကျွန်တော်ထွက်ထားတာနော်ကျွန်တော်တို့လုံးဝကျွန်တော်တို့ကအလွန်ဆိုကမထွက်ပါဘူးဆိုပြီးတော့ပြောလိုက်ခဲ့တဲ့အတွက်လီဗာပူးတင်းကလည်းအန်နီစလော့ကိုကျွန်တော်ခေါ်လိုက်ရတယ်ဒါပေမဲ့လီဗာပူးတင်းရဲ့အကွင့်ကိုသွားကစားတဲ့နေရာမှာတော့လီဗာကူဇင်တော့ကတော်တော်ကြီးကိုကျွန်တော်တို့ကမလွယ်တော့ဘူးလို့ကျွန်တော်ယူဆတယ်ပေါ့နော်လီဗာပူးတင်းကဒါတော်တော်ကြီးကိုကောင်းနေတယ်မှာလက်ရှိမှာသူတို့ပြင်အိမ်ဝင်းဆိုလို့ရှိရင်တအားတော်မှသူပို့ပြီးတော့ကောင်းပြနေတဲ့အတင်းမျိုးအဲကြောင့်ပေါ့နော်လီဗာကူဇင်တို့ကကျွန်တော်တို့ကအင်တာဟာသူတို့အိမ်ဝင်းမှာလာကစားတယ်ဆိုရင်တော့မှဒုက္ခပေးနိုင်စေအတင်းတင်းဖြစ်တယ်လို့လီဗာကူဇင်ကိုသွားကစားမဲ့နေထားမှာလဲလီဗာကူဇင်တို့ကဘလို့မှကိုမလွယ်ဘူးလို့ကျွန်တော်ယူဆတယ် AC မီလန်ကိုသူတို့အိမ်ဝင်းမှာလက်ခံကစားပါမယ်လီဗာကူဇင်ကိုအဝေးကွင်းသွားကစားပြီးပြီဆိုတာနဲ့ဒါဟာလီဗာကူဇင်တို့အခွင့်အရေးပါလီဗာကူဇင်တို့က AC မီလန်ကိုအိမ်ဝင်းမှာလက်ခံကစားပြီးတော့ကျွန်တော်တို့ကအမှတ်ပြည့်ယူနိုင်ဖို့ဒီအခွင့်အရေးပါEC ကအလောက်ကြီးတီး NDA များတဲ့အတင်ဟုတ်တယ်လို့ကျွန်တော်မထင်ဘူးပေါ့နော်ကျွန်တော်တို့သာတို့အိမ်ရှင်အိမ်ဝင်းရဲ့အပြင်ကလွှဲရင်ဆိုတော့ Champions League မှာ AC Milan တို့ကလီဗာကူဇင်ကိုနိုင်အောင်ကစားနိုင်မယ့်အနေအထားရှိတယ်လို့ကျွန်တော်လောလောဆယ်မှာမယူဆဘူးဆိုတော့ဒီ AC Milan နေနဲ့ကျွန်တော်ဒီပွဲမှာလီဗာကူဇင်ကိုနိုင်လိမ့်မယ်လို့ကျွန်တော်မထင်ဘူးဆိုတော့လီဗာကူဇင်ကဒီပွဲတော့အမှတ်ပြည့်ယူနိုင်လိမ့်မယ်လို့ကျွန်တော်ယူဆရတယ်နောက်တစ်ခုက Atletico ရဲ့ကျွန်တော်သာအဝေးကွင်းကိုတို့သွားကစားမယ်ဆိုတော့ Atletico Madrid ကိုလီဗာကူဇင်အဝေးကွင်းသွားကစားပြီးတော့အနိုင်ယူနိုင်ဖို့ဆိုတာကတော်တော်ကြီးကိုကျွန်တော်သာခဲရင်ပါတယ်နော်ဆီမူနီဟာအိမ်ဝင်းဆိုတအားကောင်းနေတယ်မှာကျွန်တော်တို့ပါတယ်အဝေးဝင်းကတောင်တိုင်ပက်တာဒါပေမဲ့ Champions League မှာဆိုလို့ရှိရင်ဆီမူနီရဲ့အတင်ကအိမ်ဝင်းမှာတအားကောင်းတာ Julian Alvarez လို့ကစားမမျိုးကိုခေါ်ရတယ်မူရာတာကိုလည်းလွတ်ပြီးတော့နောက်ပြီးကွင်းလယ်မှာ Corner Galenga လို့ကစားမမျိုးကကျွန်တော်ဒီဘောလို့ပေါင်းနေတွဲကစားတော့မယ်စဉ်းစားကြည့်ပါဆိုတော့ Atletico ဟာအိမ်ဝင်းကောင်းနေပြီအဲ့လိုအားပြင်းမှုတွေနေမှာလောက်ထားတာဆိုတော့ဒီယာဒီမှာလည်းသူတို့ဒီငွေတွေတုံးထားတယ်ဆိုတဲ့အခါကျွန်တော် Leverkusen အတွက်ဒါဟာတော်တော်ကြီးကိုတိုင်ပက်မဲ့ခရီးစဉ်လို့ကျွန်တော်ထင်တယ်ခံမသိရင်အမှတ်ပလာနေတော့မှပြန်လာနိုင်မယ်ခီးစင်မျိုးပါဆိုတော့ sales back ကိုကျွန်တော်တို့ပေါ့နော် Atletico နဲ့ကစားပြီးတာနဲ့အိမ်ဝင်းမှာသူတို့လက်ခံကစားရမယ် Leverkusen နဲ့ပြဿနာဖြစ်လိမ့်မယ်လို့ကျွန်တော်မထင်ဘူး Feyenoord ကိုကွင်းကိုသွားကစားရမယ်ခက်ခဲနိုင်ပြီပဲလို့ခုနကပြောတဲ့နောက်ကြကိုလို့ပေါ့နော် good different အများကြီးမရှိပဲနဲ့လို့နဲ့တုံ့မှတ်ပြီးယူသွားနေတဲ့အနေအထားမျိုးပါ Sparta ကိုလို့သူတို့ကစားရမယ် 19 တယ်လို့ Brest ကလည်းသူတို့ 19 နဲ့အတင်းမျိုးပါဆိုတော့လက်ရှိမှာ Leverkusen နေနဲ့ဒီ10ပွဲမှာသူတို့ဒီ Leverkusen နဲ့ Inter Milan Atletico ကလွှဲရင်ကျင်းတဲ့အသင်းတွေကသူတို့အနိုင်ရတဲ့ပွဲစဉ်တွေမှာပါတယ်လို့ကျွန်တော်ယူဆတယ်အနိုင်ရနိုင်လိမ့်မယ်လို့လည်းကျွန်တော်ယူဆတယ်ဆိုတော့လီဗာကူဇင်နေနဲ့1 2 8ကိုတိုက်ရိုက်မဝင်တောင်မှဒါနောက်ထပ်ဒီဘယ်လိုပြောမလဲပလေးအော့ဖ်နဲ့မြန်ကျွန်တော်ဝင်သွားမလားပေါ့ကျွန်တော်စောင့်ကြည့်ရမှာပါเนาะဆိုတော့ဒါမျိုးလို့အဲ့ဒီ5ပွဲလောက်နိုင်နေတဲ့သလိုရှင်ကိုပဲတော်တော်ကြီးကိုမဆိုးဘူးလို့ကျွန်တော်ထင်တယ်เนาะလီဗာကူဇင်နေနဲ့ဆိုတော့နောက်တစ်ခုကအက်တလက်တီကိုမက်ထရစ်ရဲ့ပြိုင်ဘက်တွေကိုကျွန်တော်ကြည့်ကြည့်အောင်အက်တလတီကိုမက်ထရစ်ကကျွန်တော်တို့လာလက်ရှိသူတို့ပထမဆုံးအနေနဲ့ပေါ့နော်သူတို့ live site ကိုအိမ်ဝင်းမှာလက်ခံကစားရမယ်အိမ်ဝင်းဆိုတဲ့အတွက်ကျွန်တော်အက်တလတီကိုယုံမိသားပါကျွန်တော်အက်တလတီကို Champions League Knockout Stage မဟုတ်ရင်အိမ်ဝင်းကတော့ကျွန်တော်ယုံနေအိမ်ဝင်းကတော့ကျွန်တော်ယုံနေအက်တလတီကိုတော်တော်လေးကိုမားတဲ့တည်းမှာပါတယ်အတွေ့အကြုံလည်းရှိတယ်လူအင်အားတွေလည်းအားဖြည့်ထားတယ် live site ဟာကျွန်တော်ဘာတော့ကမှပေးနိုင်လိမ့်မယ်လို့ကျွန်တော်မထင်ဘူးဆိုတော့အက်တလတီကို live site ကိုအနိုင်ယူလိမ့်မယ်လို့ကျွန်တော်ထင်တယ်အဲ့ဒါပြီးပြီဆိုတော့ ਨੇ PSG ရဲ့အဝေးကွင်းကိုသွားကစားရမယ်အဝေးကွင်းမှာကျွန်တော်တို့ဒါအက်တလတီကိုအတွက်ဒါလုံးဝ challenging ဖြစ်တဲ့ပွဲအထူးသဖြင့်တော့ Enrique ကအမှန်ကန်ဒီတင်းကိုပြောင်းလဲထားတယ်ပြောင်းလဲထားတယ်ဆိုတာကဘယ်လိုပြောမလဲကွင်းလင်မှာလဲဂျောင်နီဘက်စ်လိုကစားမမျိုးကိုသူခေါ်ပြီးတော့ဒီ Ugarte ကိုတော့လက်လွတ်ပြီးတော့သူနီးစနစ်ပိုင်းနေအခြေအနေတွေရသူတို့တွေကဘယ်လိုပြောမလဲဆိုတော့ပြောင်းလဲမှုတွေလုပ်နိုင်တဲ့ကစားမကိုသူတို့ကအစားထိုးထားတာတိုက်စစ်မှာ Kylian Mbappe မရှိတော့ဘူးဆိုတော့ပြဿနာကတက်တယ်နော် Bradley Barcola ကောင်းတယ်နော်တကယ်လည်းပဲတောင်ပေါ်မှာတောက်ချောက်ကောင်းနေတဲ့ကစားမပါဒါပေမဲ့ Striker စစ်စစ်နေရာမှာ Goal သွင်းနေတဲ့သူကမရှိဘူးကိုလိုမူဝါနီတို့မှာရှိတဲ့အလောက်ကြီးဒီ PSG မှာဟုတ်မနေဘူးဂွန်ဆာလိုရာမို့စ်လည်းအလောက်ကြီးကျွန်တော်ဟုတ်မနေဘူးဒါအပြင်ဒန်ယာပြက်တနာပါသူကြုံထားရတယ်ထင်ပါတယ်ဥစမန်ဒမ်ဘလီကခြေသွမ်းကမယုံရအောင်ပြန်စဉ်းစားကြည့်ဆိုတော့เนาะဒါကြောင့်လက်ရှိမှာကျွန်တော်တော့ဒီဘယ်လိုပြောလဲ PSG ရဲ့အနေထားဟာအိမ်ဝင်းဖြစ်တယ်ဆိုလို့ကျွန်တော်မှာအက်တလတီကိုတို့နိုင်ဖို့ခဲရင်လိမ့်မယ်လို့ကျွန်တော်ထင်တယ်နောက်တန်းကလည်းဂျားရဲကနော်ပြက်တနာလေးလည်းတက်ကောင်းတက်လာနေတယ်ဒါကြောင့်လက်ရှိမှာအက်တလတီကPSG ရဲ့အဝေးကွင်းကို PSG ရဲ့အိမ်ကိုသွားကစားတဲ့နေရာမှာအနည်းဆုံးတက်မှတ်တော့ယူနိုင်မယ့်အသင်းမျိုးလို့ကျွန်တော်ထင်တယ်ပြလို့ချင်းကျွန်တော်လီဗာကူဇင်ပေါ့နော်လီဗာကူဇင်ကိုအိမ်ဝင်းမှာလက်ခံကစားရမှာပါကျွန်တော်ခုနကပြောလို့ပဲအိမ်ဝင်းမှာဆိုလို့ချင်းတော့အက်တလတီကိုမက်ထရစ်ကိုယုံတယ်ဒီလားတကယ်ကောင်းတဲ့အတင်မှာတကယ်မားတဲ့အတင်မှာเนาะဆိုတော့လီဗာကူဇင်တို့ကဘလောက်ပဲ technical flexibility တွေရှိတဲ့အတင်ပဲဖြစ်ဖြစ်ဟိုကစားမကောင်းနေပဲကျွန်တော်ရှိနီးစနစ်ပိုင်းဘလောက်ပဲကောင်းကောင်းအက်တလတီကိုကိုအိမ်ဝင်းဆိုလို့ချင်းတော့တော်တော်ကြီးကိုခဲရင်းလိမ့်မယ်လို့ကျွန်တော်ထင်တယ်ဒါအပြင်အက်တလတီကိုနဲ့တွေ့ရင်ဘယ်လိုပြောမလဲဒီအဝါဒီမှာနောက်ကြအချိန်ပို့အတွင်းကိုးဒီမှာကိုးသွင်းနေမှုဆိုတာကလည်းလွယ်လိမ့်မယ်လို့ကျွန်တော်မထင်ဘူးတူတူပြင်အက်တလတီကိုကမင်းကလေဒီ
ပွဲကိုဥဆောင်ထားတယ်လို့နော်ဂိုးရလက်အသားသီးတွေပါတယ်ယူထားတယ်ဆိုလို့ရှိရင်ပို့ပြီးတော့မှခဲနေနိုင်ပါတယ်ဒါကြောင့်လက်ရှိအက်တလက်တီကိုရဲ့အိမ်ဝင်မှာလေဗာကူဇင်လာကစားရင်တိုင်ပက်လိမ့်မယ်လို့ကျွန်တော်ထင်တယ်ဆိုတော့ Benfica တို့ပါတော့ကလည်းအက်တလက်တီကိုမထွက်တဲ့ကျွန်တော်သာခဲနေနိုင်ပါတယ်ဘာကြောင့်လဲဆိုတော့အက်တလက်တီကိုကအသင်းကြီးတွေနဲ့ဆိုလို့ရှိရင်ဒါတချို့အရာတွေကစိတ်ချရတာဒီလိုမျိုး Benfica လိုမျိုးအနေထားနဲ့ဆိုလို့ရှိရင်အက်တလက်တီကိုအမြဲတမ်းဒုက္ခရောက်တယ်ဘာလို့လဲတော့မသိဘူးအမြဲတမ်းဒုက္ခရောက်တဲ့အက်တလက်တီကိုကဒီလားเนาะအထူးသဖြင့် knockout stage တွေဆိုပိုဆိုးသေးတယ်ဒါပေမဲ့အခုဟာကအုပ်စုပိုလုံစံမျိုးသူကစားရမယ်ဆိုတဲ့အခါကျတော့ဘင်မီကာကတော့သူတို့တွေဒါနိုင်ကောင်းနိုင်နေတယ်ဒါပေမဲ့အဝေးကွင်းဆိုတဲ့အတွက်ဘင်မီကာနဲ့ပွဲမှာလည်းကျွန်တော်အက်တလက်တီကိုမယုံဘူးဆိုတော့ Lineigo အိမ်ခွင်းမှာလက်ခံကစားရမယ်အချိန်ကြီးကောင်းနိုင်တယ်လို့ကျွန်တော်ထင်တယ် Lineigo ကတချို့ကစားမှတွေသူတို့လက်လှူရတော့မယ် Salesback ကိုလည်းဒါအဝေးကွင်းသွားကစားရမယ်နန်လီမလို့ကျွန်တော်ထင်တယ်ပြီးလို့ရှိရင်ကျွန်တော်ပြောတော့ဒါ Bradley Slava ကိုလည်းသူတို့ကစားရမယ်ပြီးလို့ရှိရင် Sparta ကိုလည်းသူတို့ကစားရမယ်ဆိုတော့အက်တလက်တီကိုဟာတော့ဘယ်လိုပြောမလဲဆိုတော့ Leverkusen PSG ကလွဲလို့ချင်ရင်ကျန်တဲ့တင်းတွေကအဲ့လောက်ချီချီကြောက်စရာလိုတဲ့နေရာမှာပါတယ်လို့ကျွန်တော်မထင်ဘူး။နော်ဆိုတော့လက်ရှိမှာအက်တလက်တီကိုဒီပုံစံနဲ့ဆိုလို့ရှင်လည်း1 to 8ထဲကိုဝင်နိုင်လိမ့်မယ်ကျွန်တော်ထင်တယ်။ဘာကြောင့်လဲဆိုတော့သူတို့တခါတခြားအသင်းတွေနဲ့ရှင်လို့ရှင်ရင်သူတို့အက်တလက်တီကိုမတွေ့ရင်ဆန်ရတဲ့အသင်းတွေကသူကက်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 ပြီးတော့နိုင်သွားနေတဲ့အသင်းတွေကများတယ်။ဒီလားဒါကြောင့်ပေါ့နော်လောလောဆယ်မှာအက်တလက်တီကိုဒီကောင်တွေကတော့ကောင်းကောင်းဒုက္ခပေးနိုင်မှာမဟေ့ဆိုတဲ့အသင်းကအများကြီးမရှိဘူး။ဆိုတော့အက်တလက်တီကိုမတွေ့နေဒီထဲမှာဆိုလို့ရှင်သူတို့ဒါနောက်တစ်ဆင့်ကိုပေါ့နော်ကျွန်တော်က1 to 8တွေကနေပြီးတော့တက်သွားနိုင်လိမ့်မယ်လို့ကျွန်တော်ထင်တယ်။ Ronaldo system ကိုတက်နိုင်လိမ့်မယ်လို့ကျွန်တော်ထင်တယ်။ဆိုတော့လက်ရှိလိုဒီမှာဆိုလို့ချင်းဒါက Barcelona နဲ့ Liverpool နဲ့ Atletico မတွေ့ရဲ့ပွဲတွေပေါ့ဗျာ။ညီကလို့နေနေရောဘယ်လိုမြင်ရလဲ။ဒီအသင်းတွေထဲမှာနောက်တစ်ဆင့်ကိုတက်သွားနိုင်မယ်လို့ထင်ကြလား။ဆွေးနွေးကြပါအောင်။အားလုံးကိုချစ်သူများကြီးဒီမှာ